မြစီမပရိသတ်များအားလုံးမမင်္ဂလာပါရှင်ဖေဖော်ဝါရီလ19ရက်နေ့မြစီမ News Hour မြစီမသတင်းစီစဉ်ကနေကြိုဆိုပါရစေကျမကတော့ရွှင်ရွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့မြေပုံမြွနဲ့ .402 နဲ့408တောင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်သားတွေကိုစခန်းကိုမီးရှို့ဖျက်ဆီးပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထွက်ပြေးတဲ့သတင်းမန္တလေး Passport ရုံးရှိမှာတန်းစီလူအုပ်လဲပြိုကြရာကနေအမျိုးသမီး2ဦးသေဆုံးတဲ့သတင်းတမျိုးလုံးလေးပါစပေးရှောင်နေရတဲ့မင်းတက်မျိုးမှပြည်သူစစ်တနန်းတပ်ပေါ်ဆင်းကောက်ခံနေတဲ့တဲ့နဲ့အတင်းချခံနေရတဲ့ဒိုင်းဝင်ကြီးကျော်ဟောင်းသက်စင်ရဲစေးယုံကနေနေအိမ်ကိုပြန်လည်ရောက်ရှိလာတဲ့တဲ့အပါဝင်တခြားရေးကြီးတဲ့တွင်စိတ်ဝင်စားပွဲတဲ့တွင်နဲ့ဒီကနေ့အတွက်ငွေလန်းနှုံနဲ့ကုန်စည်နှုံတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်ရခိုင်ပြည်နယ်မြေပုံမြို့နယ် .402 နဲ့408တောင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်သားတွေဟာစခန်းကိုမီးရှို့ဖျက်ဆီးပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထွက်ပြေးသွားတယ်လို့ရခိုင်တပ်တော်အေအေကသတင်းထုတ်ပြန်ပါတယ်။ February 18ရက်နေ့ညနေ9:00ခွဲလောက်မှာမြေပုံမြို့နယ်ဟင်းခရော်ကျေးရွာရဲ့အနောက်မြောက်ဘက်1.8ကီလိုမီတာအကွာဝေးရှိတဲ့ .402 နဲ့408ကုန်းကစကောက်စီတပ်ဖွဲ့ဝင်တွေဟာတပ်စခန်းမှာရှိတဲ့လက်နက်ခဲယံတွေလက်နက်ကြီးတွေနဲ့စခန်းကုန်းတစ်ခုလုံးကိုသူတို့ကိုယ်တိုင်မီးရှို့ခဲ့တယ်လို့အေအေထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီစခန်းကုန်းကနေစကောက်စီတပ်ဖွဲ့ဝင်တွေဟာစစ်ရဟရင်တွေနဲ့အမ်းမြို့မှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထွက်ပြေးတိမ်းရှောင်သွားကပူးပေါင်းသွားခဲ့ပြီးတော့စစ်သားတွေမီးရှို့ခဲ့တဲ့စခန်းတွေကတော့ယမန်နေ့ညနေပိုင်းအထိမီးလောင်ကျွမ်းနေရရှိတယ်လို့အေအေကထုတ်ပြန်ထားပါတယ်ရှင်။မန္တလေးမြို့ကနိုင်ငံကူးလက်မှတ်ထုတ်ပေးရုံရှိမှာဒီကနေ့မနက်အစောပိုင်းတန်းစီနေတဲ့လူအုပ်ရုတ်တရက်လဲပြိုကျရာကနေအမျိုးသမီးနှစ်ဦးသေဆုံးသွားတယ်လို့သတင်းရရှိပါရယ်ဆက်နှက်လက်မှတ်မှာဖြစ်ကြတာပါတန်းစီတိုးဝေကျရင်ရုတ်တရက်လူအုပ်ကလဲကျသွားတယ်အဲ့ဒီမှာအမျိုးသမီး3ယောက်တန်ရာရသတင်းအရကျွန်တော်တို့ညီနောင်အတင်းတစ်ခုကကယ်ဆယ်ရေးသွားလုပ်ကြတယ်3ယောက်စလုံးဆေးရုံကိုပို့ခဲ့ပြီးမှ2ယောက်ကဆေးရုံမှာတည်တာအသက်ရှူကျက်ပြီးတည်ရတာလို့ကနအုပ်ဆေးစစ်ချက်တွေရသိရပါတယ်လို့အမည်မပေါ်လိုတဲ့မြန်မာနိုင်ငံလူမှုကူညီကယ်ဆယ်ရေးအတင်းတို့တာဝန်ရှိသူကပြောပါတယ်ဒီကနေ့ February 19ရက်နေ့မနက်2:35မိနစ်လောက်ကဖြစ်ပွားခဲ့တာဖြစ်တယ်လို့ကယ်ဆယ်ရေးသွားရောက်ဆောင်ရွက်ပေးခဲ့တဲ့နန်းတော်ရှိလူမှုကွန်ရက်ကယ်ဆယ်ရေးအသင်းကသတင်းထုတ်ပြန်ထားပါတယ်သတင်းထုတ်ပြန်ချက်အရလူအုပ်ပြီလို့အသက်ရှူချက်ဒဏ်ရာရအမျိုးသမီး3ဦးရှိကြောင်းသူတို့ကိုမန္တလေးစေယုံကြီးအရေးပေါ်ဆောင်ကိုအချိန်မီပို့ဆောင်ပေးခဲ့ကြောင်းဒေါက်ခင်မျိုးအေးအသက်52နှစ်နဲ့ဒေါက်ခိုင်ဝင်းအသက်39နှစ်တို့နှစ်ဦးဟာစေယုံမှာတည်ဆုံသွားကြောင်းဒေါက်တီတီဝင်းအသက်53နှစ်ကတော့ခြေထောက်မှာကျိုးပဲ့ဒဏ်ရာရသွားကြောင်းသိရပါတယ်။သူတို့သုံးစလုံးဟာအောင်မြေသာဆံမြို့နယ်ညောင်ကွဲရက်ကွက်ကဖြစ်တယ်လို့လည်းသိရပါတယ်။မန္တလေးအောင်မြေသာဆံမြို့နယ်ကုသိုလ်တော်ဖရာအနီ12လမ်းပေါ်မှာဖွင့်ထားတဲ့မြန်မာနိုင်ငံကိုလက်မှတ်ထုတ်ပေးရုံရှိမှာအယတအစိုးရလက်ထက်ပြပထွက်ခွာခွင့်လျှောက်ထားသူအလွန်နဲ့ပါခဲ့ပါတယ်။ဆရာနာသိမ့်ပြီးနောက်လျှောက်ထားသူများပြလာပြီးအကန့်အသတ်နဲ့ထုတ်ပေးမှုတွေကြောင့်ညာတကောင်ချိန်ထိပါတန်းစီနေရတဲ့အခြေအနေဖြစ်ခဲ့ပါတယ်။အညာသူအညာသားတွေကနိုင်ငံသားထွက်အလုပ်လုပ်တာတိတ်ဆိတ်ဝင်စားကြဘူး။မန္တလေး Passport ရုံဆိုတာဟိုတုန်းကကျန်းမာရေးပညာရေးကြောင့်ပြပထွက်တဲ့လူတော့သာ Passport လောက်ကြတာ။အနာသိမ့်ပြတဲ့နောက်ပိုင်းမှာတော့မြင်းလို့တောင်မကောင်းလောက်အောင်ကိုရှောက်ထားသူတွေများလာတဲ့ပွဲစားတွေလည်းခြေရှုပ်လာတယ်လို့မန္တလေးမြို့ကနိုင်ငံကူးလက်မှတ်ထုတ်ပေးရုံအခြေအနေနဲ့ပတ်သက်ပြီးမြို့ခံတို့ကပြောပါရယ်ပြည်သူ့စစ်မှုထမ်းဥပဒေအမိန့်အာဏာတည်စေချောင်းထုတ်ပြန်ခဲ့တဲ့ February 10ရက်နေ့နောက်ပိုင်းပုံမှန်ထပ်ပုံမှုများပြလာကြောင်းတရက်ကိုရှောက်လွှာ200သာလက်ခံမဲ့လည်းတန်းစီလူရေ1000လောက်ရှိကြောင်းအဲ့ဒီထက်မှနေရာဥပဒေဝန်ဆောင်မှုပြုလုပ်သူတွေနဲ့ပွဲစားတွေလည်းပါဝင်ကြောင်းသိရပါရယ်ရှင်ချင်းပြည်နယ်မင်းတပ်မျိုးဘဝကရက်ွက်တွေမှာပြည်သူစစ်မှုထမ်းရအတွက်တရက်ွက်ကိုအမျိုးသားအယောက်80အမျိုးသမီး45ယောက်ပေးရမယ်လို့စီးရင်ကောက်ခံနေတာကြောင့်ဒေသခံတွေအခက်တွေ့နေတယ်လို့သိရပါဗျ။မင်းတပ်မျိုးမှာစံပြဘဝတဲ့အရှိပြင်းနဲ့အနောက်ပြင်းလို့ရက်ွက်လေးခုရှိပြီးဒီရက်ွက်တွေမှာလူကြီးအနေငယ်သာကြံရှိနေကအများစုကတော့စောကြောက်ထုပခုတ်ကိုရန်ကုန်မန္တလေးနေပြီးတော့နဲ့ကြေးရွာတွေဘက်ချမ်းမှာစစ်ပီးတိန်ရှောင်နေကြတာ3နှစ်နေပါရှိပြီဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ February 16ရက်နေ့ကအရှိပြင်းရက်ွက်မှာလူစင်းစကောက်နေတယ်လို့သိရကြောင်းမင်းတပ်မြို့ဒေသခံတို့ကပြောပါရဲမြစီမရဲ့ဒေသခံတရင်မြက်ကတော့သူ့အနေနဲ့မင်းတပ်မှာတိုက်ပွဲတွေဆက်ဖြစ်ကြတဲ့ကတင်းဆောင်ခြင်းမရှိခဲ့ပဲလက်ရှိမှာလူစီးရင်ကောက်တာမှာကြန့်ရှိနေတဲ့သူတို့မိသားစုကလူတွေပါသွားမှာကိုစိုးရိမ်နေတယ်လို့ပြောပါရဲစစ်မှုထမ်းမှုအတွက်မင်းတပ်မှာခေါ်ယူနေတာမှာတော့အသက်ကန့်သက်ချက်မရှိဘူးလို့လည်းဆိုပါရဲစစ်ကောင်စီကထိန်းချုပ်ထားတဲ့မင်းတပ်မြို့ပေါ်မှာလူမနေတဲ့စစ်ဘေးရှောင်နေအိမ်တွေကိုစစ်ကောင်စီတပ်သားတွေကဖောက်ထွင်ပြီးအဝတ်အစားရိုးရာအသုံးဆောင်တဲ့ရိုးရာဆောင်တွေကိုယူဆောင်နေတယ်လို့လည်းသိရပါရဲပြည်သူစစ်မှုထမ်းဥပဒေအသက်သွင်းပြည့်တဲ့နောက်ချင်းမြင့်နယ်အတွက်မှာဆုပ်ချုပ်ရေးကြီးညာခံထားတဲ့ဟာခါဖလန်တီတိန်တွန်ဆန်ထန်တလန်မတူပီကံပလက်နယ်မင်းတက်မြို့တွေမှာစစ်ကောင်စီကအတင်းအဓမ္မစစ်သားစုဆောင်တာတွေပြုတ်လုလာနိုင်ကြောင်းတော်လိုင်းတပ်ဖွဲ့တွေကသတိပေးထားပါရဲ့ရှင်
စကိုင်းတိုင်းရမပင်မြို့နယ်တွေကို February 17ရက်နေ့မနက်ပိုင်းချိန်မှာစစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတိဆိုတဲ့သူတွေပူးပေါင်းစစ်ကြောင်းကစစ်ကြောင်းထိုးလာတဲ့အတွက်ကြေးရွာလေးရွာကဒေသခံတွေအေးပေါ်စစ်ပီးတိန်ရှောင်နေရတယ်လို့ဒေသခံတွေထံကသိရပါတယ်။ဒီသတင်းကြောင့်ဟာပြေဆုံးကတော့မြစည်းမရဲ့သတင်းတော်ကိုလွှတ်မှုကပေးပို့တင်ဆက်ထားပါရဲ့ရှင်။စကိုင်းတိုင်းရမပင်မြို့နယ်တွေကိုယနေ့ February 17ရက်နေ့မနက်ပိုင်းချိန်မှာစစ်ကောင်စီတပ်နဲ့ပြူစောတိပူးပေါင်းဖွဲ့ကစစ်ကြောင်းထိုးလာလို့ကြေးရွာလေးရွာကဒေသခံတွေရေးပေါ်တင်းရှောင်နေရတယ်လို့ဒေသခံကပြောပါရယ်စစ်သားတွေကဒီမနက်ခင်းမှာလက်နက်ငယ်တွေဇက်တိုက်ပစ်ခတ်ပြီးရွာတွေကိုဝင်လာကြတယ်တနတ်တန်ကြတော့ဒူးတွေတုံဗာပစ္စည်းမှလည်းယူဖို့မစင်းသားမိဘူးကလေးတွေခေါ်ပြီးထွက်ပြေးခဲ့ရတာလို့နဘူးရိုးရွာကဒေသခံမျိုးသမီးတူကပြောပါရယ်လက်ရှိပြူစောတိဆိုသူတွေအများစုနေထိုင်ကြတဲ့ဗန်ဝဲကြေးရွာချင်းမြောက်ဘက်သုံးမိုင်ခန့်အကွာကနဘူးရောရွာ၊ပရိမြင်ရွာ၊ကျောင်းမော်ရွာ၊ဂွေးချောင်းရွာစတဲ့ကြေးရွာလေးရွာကဒေသခံ3000လောက်ကအရေးပေါ်ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါဗျ။အဲ့ဒီစစ်ကြောင်းကလက်ရှိနဘူးရောကြေးရွာကိုရောက်ရှိနေပြီးပစ်ခတ်မှုတွေပြုလုပ်တဲ့အတွက်ဒေသခံမျိုးသားတူလက်မောင်းချီတီမှန်တန်းရရရှိသွားတယ်လို့ဒေသခံကပြောပါဗျ။ဇန်နဝါရီ31ရက်နေ့ကလည်းစစ်ကောင်စီတပ်နဲ့ပြူစောတိပူးပေါင်းအဖွဲ့ကနဘူးရောကြေးရွာကိုလက်ချိန်မြောက်မီတင်ရှို့ပြီးစစ်စုပေါင်းနေ33လုံးမိလောင်ဆုံးချုံခဲ့ရကဒေသခံပြည်သူတူတပ်ဖြတ်ခံရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့သေးတယ်လို့ဒေသခံတွေရဲ့ပြောကြားချက်အကြားသိရပါရယ်ခင်ဗျာပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ဒီသတင်းတွေကိုတော့ကိုနူမောင်ကပေးပို့ထားပဲဖြစ်ပါတယ်အကျဉ်းချခံနေရတဲ့ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရဲစစ်ရုံကနေအင်ကိုပြန်လည်ရောက်ရှိလာတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်15နှစ်ကြာပြည်ပြေးဘဝနဲ့နေထိုင်ခဲ့ရတဲ့ထိုင်းဝင်ကြီးချုပ်ဟောင်းသက်စင်ရှနာဝထရာဟာပြည်ခဲ့တဲ့နှစ်ကနိုင်ငံကိုပြန်လည်ရောက်ရှိချိန်မှာဖမ်းဆီးခံခဲ့ရပြီးနောက်6လအကြာ February 18ရက်တနင်္ဂနွေနေ့ကဘန်ကောက်မြို့ရဲစေးရုံကနေအိမ်ကိုပြန်လည်ရောက်ရှိလာခဲ့ပါတယ်2006ခုနှစ်စစ်တပ်အာဏာသိမ်းမှုမှာယာရုကနေဖြုတ်ချခံခဲ့ရတဲ့ဗီလန်နာတထေးကြီးဟာ August လမှာအကျဉ်ပြတ်ချစားမှုအာဏာအလွဲသုံးမှုဆွဲချက်တွေနဲ့ထောင်ဒဏ် 8 နှစ်ချမှတ်ခံခဲ့ရပါတယ်ဒါပေမဲ့ဗရင်မဟာဝိဇ္ဇရာလောင်ကွန်းကပြည်တံတနစ်တီရှော့ချပေးခဲ့သလိုအသက်84နှစ်အရွယ်သက်စင်ရဲ့အသက်အရွယ်နဲ့ကျန်းမာရေးကြောင့်အချင်းစောပြီးလွတ်မြောက်ခွင့်ရှိကြောင်းအစိုးရကပြီးခဲ့တဲ့သတင်းဘက်ကပြောကြားခဲ့ပါတယ်။သူပြန်လွတ်လာတဲ့အသေးစိတ်အချက်အလက်တွေကိုအတိအကျမသိရသေးပေမဲ့သက်စင်ဟာခြေကျုပ်နဲ့ခီးသွွာလာခွင့်ကတ်တတ်မှုတွေနဲ့ဆောင်ကြည့်မှုတွေပြုလုပ်နိုင်ပါတယ်။သက်စင်ဟာနိုင်ငံရေးမှာမပါဝင်တော့ဘူးလို့တနင်္ဂနွေနေ့ကပြောထားပေမဲ့အကြံဉာဏ်ပေးလာခဲ့ရင်အစိုးရမှာရှိတဲ့လူတိုင်းကနားထောင်ဖို့အသင့်ပါပဲလို့ဝန်ကြီးချုပ်ဆရတာတဝယ်စင်ကပြောကြားခဲ့ပါတယ်။ဆက်လက်ပြီးဂါဇာကမ်းမြောင်ဒေသဆိုင်ရာကုလလုံခြုံရေးကောင်စီရဲ့မဲခွဲဆုံးဖြတ်မှုအစ်တကိုထပ်ပြီးပိတ်ဆို့သွားမယ်လို့အမေရိကန်ပြောတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ဂါဇာမှာချက်ချင်းအပြစ်ခတ်ရက်စဲရေးကြိုးပမ်းမဲ့အဲဂျီးရီးယားရဲ့အဆိုပြုချက်တရက်ကိုလာမယ့်သတင်းပတ်အတွင်းကုလလုံခြုံရေးကောင်စီမှမဲခွဲဆုံးဖြတ်နိုင်တယ်လို့တန်တမန်သတင်းရင်းမြစ်တွေကပြောပြီးအမေရိကန်ကဒါကိုထပ်မံပိတ်ဆို့သွားဖို့စီစဉ်နေတယ်လို့ဆိုပါတယ်။ဟာမက်စစ်သွေးကြွတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့ဂါဇာစစ်ပွဲမှာအစ္စရေးဘက်ကတက်နိုင်သမျှချုပ်တီးဖို့အပြည်ပြည်ဆိုင်ရာတရားရုံးကဇန်နဝါရီနှောင်းပိုင်းမှာဆုံးဖြတ်ခဲ့ပြီးနောက်အဲဂျီးရီးယားကချက်ချင်းအပြစ်ခတ်ရက်စဲရေးမူကြမ်းအသစ်အတွက်ဆွေးနွေးမှုတွေစတင်ခဲ့ပါတယ်။စနေနေ့ကတွေ့ရတဲ့နောက်ဆုံးမူကြမ်းမှာအားလုံးကလေးစားလိုက်နိုင်ရမယ့်လူသားချင်းစာနာမှုဆိုင်ရာအပြစ်ခတ်ရက်စဲရေးကိုချက်ချင်းလွှတ်ဆောင်ဖို့တောင်းဆိုတယ်လို့ဖော်ပြထားပါတယ်။တစ်ဆက်တည်းမှာပဲအစ္စရေးရဲ့ပါလက်စတိုင်းအရက်သားတွေကိုအတင်းအကျပ်ရွှေ့ပြောင်းခိုင်းခြင်းအပေါ်ဆန့်ကျင်ကြောင်းနဲ့ဟားမက်စ်တွေဘက်ကလည်းဒဇာဂန်တွေကိုချွင်းချက်မရှိအများဆုံးလွှတ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်။အခုဆက်လက်ပြီးတော့ဒီကနေ့မနက်7နာရီထိရရှိထားတဲ့ငွေလဲနှုန်း၊ရွှေစည်း73စီစီနဲ့စောင်းစီစီတွေကိုတင်ဆက်ပေးမှာပါ။ဒါတွေကိုတော့မြစီမဝိုင်တော်သူမမေသူကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြပရောင်လုံသားလာစာနှုန်း3405ကျပ်ပြင်ပပေါက်ဈေး3590ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1599.9ကျပ်ပြပရောင်လုံသားလာစာနှုန်း2529ကျပ်
ပြင်ပပေါက်ဈေး2630ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်ဈေး2261.9ကျပ်ပြည်ပရောင်လုံသားလာစာနှုံ3668ကျပ်ပြင်ပပေါက်ဈေး3846ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်ဈေး58.23ကျပ်ပြပရောင်လုံသားလာစာနှုံ96.88ကျပ်ပြင်ပပေါက်ဈေး100ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မဲ့စီ439.56ကျပ်ပြင်ပပေါက်ဈေး952ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်းတဲ့အတင်းတက်မဲ့စီ36,23400ကျပ်ပြင်ပပေါက်ဈေး39,000ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်းတဲ့အတင်းတက်မဲ့ဈေး33,96,938ကျပ်ပြင်ပပေါက်ဈေး36,800ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စတုံးစီဈေးနှုန်းတွေကတော့ဒီဇယ်လီတာကို2595ကျပ်ပရီမီယံဒီဇယ်တလီတာကို2640ကျပ်အောက်ဒိန်92တလီတာကို2980ကျပ်အောက်ဒိန်95တလီတာကို2895ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး9380ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1,000ကျပ်ဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။မြစီမား News Hour မြစီမားသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။